ရုတ်ကြောင်းဝင်မှုနဲ့ငါးလကျော်ကြာယာယီအပြစ်ရခဲ့တဲ့ရှမ်းမြောက်ဒေသမှာဇော်လ25ရက်နေ့ကစတင်ပြီးတကြောပြန်တိုက်ပွဲဖြစ်ပွားနေရမှာတောင်မျိုးသားလွတ်မြောက်ရေးတပ်မတော် DNL နဲ့ပူးပေါင်းတပ်များရဲ့ဒီတစ်ချိန်ထိုးစစ်ကမန္တလေးတိုင်းအထိကျယ်ပြန့်လာပြီလို့ဆိုရမှာဖြစ်ပါတယ် DNL ပူးပေါင်းတပ်များကထိုးစစ်3ရက်အတွင်းနောင်ချုံမြို့ရှိချင်းမြန်တိုင်းများဖြစ်တဲ့ခမာယာ115နဲ့ခမာယာ114နှစ်ခုအပါအဝင်ရဲစခန်းတပ်စခန်းငယ်များနဲ့ဌာနဆိုင်ရာရုံးစုစုပေါင်း25ခုကျော်ကိုသိမ်းပိုက်ခဲ့ပြီးနောင်ချုံနဲ့ကြောင်မဲမြို့ပေါ်ထိစီးနင်းနေရာယူနိုင်ခဲ့ပါတယ်လက်ရှိတိုက်ပွဲများမှာယမနစ်ကအကြီးကျယ်အောင်မြင်မှုရခဲ့တဲ့2020စစ်စင်ရေးအပိုင်းနှစ်ဖြစ်တယ်လို့ DNL ကထုတ်ဖော်ပြောဆိုခဲ့တော့လဲဟိုက်ကင်အပြစ်ရဲ့သဘောတူညီချက်ပြတ်မပြတ်ကိုတော့ယတိပြတ်ပြောဆိုထားခြင်းမရှိသေးပါဘူး DNL ပြောရေးဆိုခွင့်ရှိသူလွေရီဦးကဟိုက်ကင်နဲ့ပတ်သက်လို့တော့ပြောလို့ခြင်းမရှိသေးဘူးရှမ်းမြောက်မှာပဲရပ်သွားခဲ့ပေမဲ့ရခိုင်ပြည်နယ်မှာတောက်လျှောက်ဖြစ်နေတဲ့2020စစ်စင်ရေးအပိုင်းနှစ်ကຫນွေဥတော်လိုင်းနဲ့အတူပူးပေါင်းပြီးတော့မှဆင်နွှဲတဲ့တိုက်ပွဲဖြစ်တဲ့အဓိကပုံရံသူဖြစ်တဲ့စစ်အာဏာရှင်စနစ်ပပျောက်ဖို့နဲ့ဒေသခံလူထုကိုကာကွယ်ဖို့ဖြစ်တယ်လို့ပြောဆိုထားပါတယ်။လက်ရှိစစ်စင်ရေးကညီနောင်မဟာမိတ်၃ဖွဲ့နဲ့အတူအခြားသောပြည်သူ့ကာကွယ်ရေးတပ်မတော်မန်လေး MDY PDF ကဲ့သို့သောຫນွေဥတော်လိုင်းရဲ့အဖွဲ့များလည်းပူးပေါင်းဆင်နွှဲနေကြောင်းသူကပြောပါတယ်။ရှမ်းမြောက်ဒေသပြင်းထန်တဲ့တကြောပြန်တိုက်ပွဲကမန္တလေးမြို့အနီးမရေယာမြို့နယ်တဲထိဖော်ဆောင်မှုများရှိတာကြောင့်ရှမ်းပြည်နယ်မန္တလေးရှမ်းမန်းစစ်စင်ရေးလို့အမျိုးသားညီညွတ်ရေးအစိုးရ NUG ကဆိုပါတယ်။စစ်စင်ရေးမှာပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးမိုးကုတ်ဗျူဟာတရင်လေရင်အမှတ်513တရင်ကြောင်မဲခရိုင်အထိုးတိုက်ခိုက်ရေးတပ်ဖွဲ့ပြည်ဦးလွင်ခရိုင်ပကဖမိုးကုတ်မြို့နယ်ပကဖမရေယာမြို့နယ်ပကဖတို့ပူးပေါင်းတိုက်ခိုက်နေတယ်လို့ NUG ကအသိပေးထားပါဗျ။လက်ရှိမှာမရေယာမြို့အရှိမြောက်ဖက်ဆယ်တော်ကြီးရေလောင်တမန်အနီးရှိအမှတ်131လေချောင်းရံကာကွယ်ရေးတပ်ကိုအပြီးသက်သိမ်းပိုက်နိုင်ရေးဆက်လက်ထိုးစစ်ဆင်နေတယ်လို့ NUG ကပြောပါဗျ။ DNLA ပူးပေါင်းတပ်များကနောင်ချိုကြောင်မဲနဲ့မိုးကုတ်မြို့တို့ကိုအပြီးသက်သိမ်းပိုက်နိုင်ရေးမြို့အနီးတရင်ဌာနချုပ်များကိုတိုက်ခိုက်နေတဲ့ကဲ့သို့မိုးကုတ်တီဘောနဲ့မရေယာမြို့နယ်တို့မှာလည်းတိုက်ပွဲဖော်ဆောင်မှုများရှိနေပါဗျ။နောင်ချိုကြောင်မဲနဲ့တီဘောအားအပြီးသက်သိမ်းပိုက်နိုင်ပါကအရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်ရှိရာလာရှိုးမြို့မြေပြင်လမ်းကြောင်းဖြတ်တောက်ပိတ်ဆို့နိုင်ပြီဖြစ်သည့်အပြင်မရေယာမိုးကုတ်လမ်းကြောင်းထိန်းချုပ်နိုင်ခြင်းအပြင်လည်းမိုးမိတ်ဟာဝိုင်းပက်ပိတ်ဆို့တိုက်ခိုက်ခံရမယ့်အခြေအနေဖြစ်တယ်လို့စီးရီးလီလာသူတို့ကပြောပါဗျ။ထို့ပြင်တိုက်ပွဲများဟာမန္တလေးနဲ့ပြည်ဦးလွင်ကိုအရှိနဲ့မြောက်ဖက်ကထိုးပေါက်ဖော်ဆောင်ခြင်းဖြစ်တာကြောင့်မန္တလေးနဲ့ပြည်ဦးလွင်တို့ဟာလည်းချင်းချောက်ခံလာရနိုင်တဲ့အနေအထားဖြစ်တယ်လို့၎င်းကဆက်ပြောပါတယ်။မရေယာမိုးကုတ်ဧရိယာဆိုရင်မန္တလေးကိုတိုက်ရိုက်ချင်းချောက်ပြီးသားဖြစ်တယ်လို့နောင်ချိုကြောင်မဲကလည်းပြည်ဦးလွင်ကိုတိုက်ရိုက်ချင်းချောက်တာဖြစ်တယ်။အဲ့ဒီတော့အခုစစ်စင်ရေးရည်ရွယ်ချက်ကလောလောဆယ်မန္တလေးနဲ့ပြည်ဦးလွင်ကိုတိုက်ရိုက်ချင်းချောက်တာလို့ပြောလို့ရတယ်။အလုံးရင်းနဲ့စတိုက်တဲ့အတွက်ဒီတိုက်ပွဲတွေကလွယ်လွယ်နဲ့တော့ရမသွားဘူး။မျိုးသိန်းတိုက်ပွဲတွေဟာကြကုတ်ကြခဲတိုက်တဲ့တိုက်ပွဲတွေဖြစ်တယ်လို့၎င်းကဆက်ပြောပါရယ်။မန္တလေးတိုင်းတဲ့အထိထိုးပေါက်လာတဲ့2029တကြောပြန်စစ်စင်ရေးကမရေယာမိုးကုတ်နဲ့ဆက်ဆက်နေတဲ့အေယာဝတီမြစ်အရှိချမ်းစင်ကူးနဲ့တပိတ်ချင်းမြို့နယ်တို့အထိကူးဆက်နိုင်တဲ့ကဲ့သို့နောင်ချိုမြို့တောင်ဘက်တောင်ခမ်းကြောက်ကိုအင်တော်ရဲဆောင်မြို့နယ်တို့အထိပြန့်နှံ့သွားနိုင်တယ်လို့စီဒီအမ်ဘူကြီးစင်ရောကပြောပါရယ်။ NUG ကတော့ရှမ်းမန်းလို့ပြောတာပေါ့ကျွန်တော်ကတော့နောင်ချိုကိုတိုက်တဲ့အနေအထားကကျောက်ကိုအင်တော်ကနေတဆင့်ရက်ဆောက်ရှမ်းတောင်ပေါ့နော်ရှမ်းတောင်ကနေမှတဆင့်ကင်းဒီဘက်ထိထိုးပေါက်ချိတ်ဆက်သွားနိုင်ပါတယ်လို့စီဒီအမ်ဘူကြီးစင်ရောကဆက်လက်ပြောဆိုထားပါတယ်အင်တော်ရက်ဆောက်မျိုးအရှိတ်ဘက်ဒေတာဟာရှမ်းပြည်တံတော် SSPB SSA လှုပ်ရှားရာဒေတာများဖြစ်ပြီး SSPB SSA နဲ့ TNL တို့ကပြည်တော်စုနိုင်ငံရေးဆွေးနွေးရေးကော်မတီ FPNCC အဖွဲ့ဝင်မဟာမိတ်များဖြစ်ကြပါတယ်2029တကြောပြန်ထိုးစစ်ကနောင်ချိုကြောင်မဲနဲ့မိုးကုံမြို့နယ်မှာသာပြင်းထန်နေဆဲဖြစ်ပြီးမျိုးများအပြီးတိုင်းတိမ့်ပိုင်နိုင်ရဲ့အတွက်တရင်ဌာနချုပ်များအားဆက်လက်ထိုးစစ်ဆင်နေဆဲဖြစ်ပါတယ်။နောက်ချိုမျိုးအနည်းမှာခမာယာ114ခမာယာ115နဲ့အမတ်636ဒုံးတရင်တို့ရှိပြီးမျိုးနယ်ကွဲဖြစ်တဲ့တောင်ဘက်18မိုင်ကျော်အကွာမှာရှိတဲ့တောင်ခမ်းမျိုးမှာအမတ်93နဲ့အမြောက်စခန်းခုတ်ကဲမှုဌာနချုပ်နဲ့လောက်ခန့်အမြောက်တရင်3ရင်းအခြေစိုက်ထားပြီးထိုအမြောက်တရင်များမှာနောက်ချိုဘက်ကလက်နက်ကြီးပစ်ကိုဘေးလေးရှိတယ်လို့ဒေသခံတို့ကပြောပါတယ်။လက်ရှိမှာတော့ခမာယာ114နဲ့ခမာယာ115တို့ကိုသိမ်းပိုက်ထားတဲ့ DNL ပူးပေါင်းတပ်များကမြို့အနီးချင်းရှိနေတဲ့အမှတ်636ဒုံးတရင်ကိုသိမ်းပိုက်ရန်ဆက်လက်ထိုးစစ်ဆင်နေပါတယ်။ခမာယာ114ကိုဇွန်လ28ရက်ည9နာရီလောက်ကသိမ်းပိုက်နိုင်ခဲ့ပါတယ်။ဒုံးတရင်ကိုတော့ထိုးစစ်ဆင်တိုက်ခိုက်နေတဲ့အခြေအနေပါလို့ DNL ပြောရေးဆိုခွင့်ရှိသူလွေရည်ဦးကပြောဆိုပါတယ်။ဇွန်လ26ရက်နေ့ကသိမ်းပိုက်နိုင်လိုက်တဲ့ခမာယာ115တရင်ဌာနချုပ်မှလက်နက်မျိုးစုံအလက်ရည်350ကျော်ကန်ကော်တက်စကန်နဲ့အခြားစခန်းများမှာလည်းလက်နက်မျိုးစုံအလက်ရည်50ကျော်ရရှိခဲ့ပြီးနောင်ချိုရဲစခန်းအတွင်းမှမူရည်ဆေးဝါးအများပြားသိမ်းဆည်းရရှိခဲ့သလို
ကျောင်းမဲတိုက်ပွဲမှာစစ်သား18ဦးလက်နက်မျိုးစုံ50ကျော်နဲ့အတူလက်နက်ချခဲ့တယ်လို့ DNL ကထုတ်ပြန်ထားပါတယ်။ထို့ပြင် DNL ပူးပေါင်းတပ်များကကျောင်းမဲမြို့ခြေဆိုင်အမတ်1စစ်စင်ရေးကုတ်ကဲမှုဌာနချုပ်နဲ့တဆက်တည်းရှိနေတဲ့ခမာယ939နဲ့ခမာယ932တရင်နှစ်ခုကိုတိုက်ခိုက်နေတဲ့အပြင်မိုးကုတ်မြို့သိမ်းတိုက်ပွဲကိုဆက်လက်ဖော်ဆောင်လျက်ရှိနေပါတယ်။လက်ရှိမှာကျောင်းမဲမြို့အတွင်းရဲစခန်းနဲ့ရုံးဌာနများကို DNL နဲ့ပူးပေါင်းတပ်များကသိမ်းပိုက်ပြီးမြို့ထဲမှာနေရာယူထိန်းချုပ်ထားတဲ့အပြင်မိုးကုတ်မြို့အနောက်ချမ်းဒေါ်နန်းကြည်တောင်အနီးနဲ့ကျက်ပြင်ရက်ွက်တို့မှာတိုက်ပွဲပြင်းထန်နေပါတယ်။တိုက်ပွဲများအတွင်းအချမ်းဘက်စစ်တပ်ကလေကြောင်းမှပြင်းပြင်းထန်ထန်တိုက်ခိုက်နေပြီးနောင်ချိုကျောင်းမဲနဲ့မိုးကုတ်မြို့ပေါ်ရက်ွက်များတဲ့သို့ဘုံကျဲချောင်းမှုကြောင့်အရက်သားထိခိုက်သေးဆုံးမှုရှိနေသလို15ဦးထံမှနေထိခိုက်ဒဏ်ရာရကနေအိမ်နဲ့ဘာသာရေးအဆောက်အုံချို့ပျက်စီးခဲ့ပါတယ်။ရမန်နေမတဲ့ပိုင်းကလည်းကျောင်းမဲခြေဆိုင်တရင်များနဲ့ဆက်ဆက်နေတဲ့အမတ်ခွန်ရက်ွက်ထဲသို့လေကြောင်းဘုံကျဲမှုကြောင့်ရွှေချင်းဖုံးတော်ကြီးကြောင့်ထိမှန်ပျက်စီးခဲ့ရပြီးလူထိခိုက်မှုမရှိခဲ့ဘူးလို့ကြောင်မဲဒေသခံတို့ကပြောပါရယ်အဆိုပါကြောင်မဲဒေသခံတို့ရဲ့ပြောဆိုချက်အရမြို့ပေါ်မှာတိုက်လေတွေကတောက်လျှောက်ဝဲပြီးတော့ဘုံကျဲနေတယ်ခုနှစ်ရက်ကွက်ကိုဘုံကျဲနေတာပါဒီနေ့မနေ့နဲ့ဆို၅ချိန်လောက်ရှိပြီးဘုံကျဲနေတာရွှေချင်းဖုံးကြီးကြောင့်ကိုဘုံသီးသုံးလုံးကြတယ်ထိခိုက်ဒဏ်ရာရတာတွေမရှိဘူးမြို့ဘက်ဘက်လေးလေးလမ်းတွေပိတ်ထားတယ်ဘဲမှထွက်မရဘူးစေယုံစေကန်းတွေလည်းမရှိတော့ဘူးတချို့ရွာလမ်းတွေကနေထွက်တဲ့သူတွေရှိပေမဲ့မိုးရင်းဆိုတော့လမ်းတွေကပြတ်နေတာရှိတယ်။တချို့နေရာကျတိုက်ပွဲတွေကြောင့်ဘေးမထွက်ဘဲပြန်လဲခိုင်းတာတွေရှိတယ်လို့၎င်းကပြောပါရယ်။လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲများကြောင့်နောင်ချိုကြောင်မဲမိုးကုန်းနဲ့မရေယာမြို့နယ်အတွင်းမှာရှိတဲ့အရက်သားထောင်ထဲချီစစ်ဘေးတိမ်းရှောင်နေရတယ်လို့တချို့ကလည်းမန္တလေးဘက်သို့ခြေလျင်သွားရောက်ခါရှောင်တိမ်းရန်ကြိုးစားနေကြတယ်လို့ဒေသခံများထံကသိရပါရယ်။မဲအွန်လိုင်းရဲ့ဆိုဝင်အပါဝင်လူပုဂ္ဂိုလ်6ဦးကိုဖမ်းဝရမ်းထုတ်ဖို့အာဂျင်တီးနားအစိုးရရှိနေများကတရားရုံးသို့တင်ပြတောင်းခံတဲ့အကြောင်းကိုဆက်ပြောပါမယ်။အချမ်းဖက်စစ်ကောင်ဆောင်မင်းအောင်လိုင်းနဲ့စိုးဝင်းအပါဝင်လူပုဂ္ဂိုလ်6ဦးကိုရိုဝင်ဂျာလူမျိုးတုံးတပ်ဖြတ်မှုအတွက်ဖမ်းဝရမ်းထုတ်ဖို့အာဂျင်တီးနားအစိုးရရှိနေများကအာဂျင်တီးနားတရားရုံးသို့တင်ပြထားတယ်လို့သိရပါဗျ။အာဂျင်တီးနားမှာကမ္ဘာလုံးဆိုင်ရာတရားစီရင်ပိုင်ခွင့်မှုဖြင့်မြန်မာနိုင်ငံမှာရိုဝင်ဂျာလူမျိုးတုံးတပ်ဖြတ်မှုကိုစုံစမ်းနေတဲ့အာဂျင်တီးနားအစိုးရရှိနေများကမြန်မာစစ်ကောင်ဆောင်များကိုဖမ်းဝရမ်းထုတ်ဖို့အာဂျင်တီးနားတရားရုံးသို့တင်ပြလိုက်ခြင်းဖြစ်တယ်လို့သိရပါဗျ။အာဂျင်တီးနားအစိုးရရှိနေများကစစ်ကောင်းဆောင်မယောင်လိုင်းဒုစစ်ကောင်းဆောင်ဆိုဝင်ဒုဗိုလ်ချုပ်ကြီးအောင်ကျော်စောတိုင်းမှုဗိုလ်ချုပ်မောင်မောင်စိုးတမ33တမမှုဗိုလ်မှုချုပ်အောင်အောင်ရဲရရှိချုပ်ကျော်ရှိနဲ့ချေးရွာဥက္ကဋ္ဌအောင်ဆန်းမြင့်တို့ကိုရိုဝင်ဂျာလူမျိုးတုံးတပ်ဖြတ်မှုနဲ့ဖမ်းဝရမ်းထုတ်ဖို့တရားရုံးသို့တင်ပြခဲ့ခြင်းဖြစ်တယ်လို့သိရပါဗျ။အာဂျင်တီးနားတရားရုံးကဖမ်းဝရမ်းထုတ်မထုတ်ဆုံးဖြစ်မှာဖြစ်ပြီးဖမ်းဝရမ်းထုတ်ရန်လဲသတင်းပတ်များစွာကြာမြင့်နိုင်တယ်လို့သိရပါဗျ။မဲအွန်လိုင်းအပါအဝင်ဖမ်းဝရမ်းထုတ်ရန်တင်ပြခံခဲ့ရသူများဟာရိုဝင်ဂျာများပေါ်လူမျိုးတုံးတပ်ဖြတ်မှုမှာတာဝန်ရှိအောင်သာမကပဲ2020ခုနှစ်ဖေဖော်ဝါရီလဆက်အာနာသိမ်းပြီးနောက်လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုများအပါအဝင်မြန်မာပြည်သူများကိုရက်စက်စွာတပ်ဖြတ်ညှဉ်းပန်းနှိပ်စက်မှုများကျူးလွန်လျက်ရှိတယ်လို့သိရပါဗျ။ဒီနေ့မှာတော့မဲအွန်လိုင်းနဲ့စစ်တပ်ကအကြီးတန်းအဖွဲ့ဝင်တွေကိုဖမ်းဝရမ်းထုတ်ဖို့နောက်ထပ်တစ်ဆင့်နှိကက်လာပါပြီ။ဖမ်းဝရမ်းထုတ်နိုင်ဖို့တင်ပြရေးဆုံးဖြတ်ချက်ကသူတို့ကျူးလွန်တဲ့ရာဇဝတ်မှုတွေကနေလွတ်မြောက်နိုင်မှာမဟုတ်ဘူးလို့မြန်မာစစ်တပ်ကိုရှင်းရှင်းလင်းလင်းသတင်းစကားပေးပို့တာလည်းဖြစ်ပါတယ်လို့မြန်မာရိုဝင်ဂျာအဖွဲ့ UK ဥက္ကဋ္ဌဦးထွန်းခင်ကပြောပါရယ်။ Burmese Rohingya Organization UK က2019ခုနှစ်မှာအာဂျင်တီးနားတရားစီရင်ရေးဌာနသို့ရိုဝင်ဂျာလူမျိုးတုံးတပ်ဖြတ်ခံရမှုနဲ့ပတ်သက်၍ပထမဆုံးတိုင်ကြားခဲ့ပြီး2021ခုနှစ်မှာအမှုဖွင့်ခဲ့ခြင်းဖြစ်ကရိုဝင်ဂျာလူမျိုးတုံးတပ်ဖြတ်မှုနဲ့ပတ်သက်၍ကမ္ဘာပေါ်မှာပထမဆုံးတရားစီရင်ရေးဆိုင်ရာအမှုဖြစ်တယ်လို့လည်းသိရပါရယ်။လွတ်လပ်တဲ့အစိုးရရှိနေကမြန်မာစစ်တပ်ကစေစုနှစ်နဲ့ချီကျူးလွန်ခဲ့တဲ့ကျေပြန်ပြီးကြောက်စရာကောင်းတဲ့ရာဇဝတ်မှုတွေအတွက်ဖမ်းဝရမ်းထုတ်ဖို့တောင်းဆိုတင်ပြတာကဒါကပထမဆုံးအကြိမ်ပါဒါဟာရိုဝင်ဂျာလူမျိုးတုံးတပ်ဖြတ်ခံရမှုအတွက်တမိုင်းဝင်တိသာထင်ရှားတဲ့အတိမတ်ပြမှုတစ်ခုပါမဲအွန်လိုင်းကရာဇဝတ်ကောင်ဖြစ်လို့ထောင်ထဲမှာပဲသူ့ဘဝအဆုံးသတ်ရမှာဖြစ်တယ်လို့ဦးထွန်းခင်ကပြောဆိုထားတာပဲဖြစ်ပါတယ်အဆုံးထိနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ